မွန်စလင်တို့၏ရာမဒန်ဥပုပ်လမှာအပြစ်ခက်ရစင်းရဲ့ကုလသမဂ္ဂလုံခြုံရေးကောင်စီကဆူဒန်နိုင်ငံကိုမတ်လ၈ရက်မှာတိုက်တွန်းခဲ့ပါတယ်။ပဋိပက္ခနဲ့သက်ဆိုင်သူအလုံးကိုဆွေးနွေးမှုများမှတဆင့်ပဋိပက္ခကိုရေရှည်တည်တံ့တဲ့ဆုံးဖြတ်ချက်တစ်ခုရှာဖွေရန်ဟုအမိပေးထားတဲ့ဗီတိန်၏အဆိုပြုချက်ကိုလုံခြုံရေးကောင်စီ၏အဖွဲ့ဝင်၁၄နိုင်ငံကထောက်ခံခဲ့ပြီးရုရှားကမဲမပေးဘဲလက်ရှောင်ခဲ့ပါတယ်။ဆူဒန်မှာ2023ခုနှစ်ဧပြီ15ရက်ကတည်းကစစ်တပ်အကြီးအကဲဗိုလ်ချုပ်ကြီးအဘဒယ်ဖာဒါအေဟန်နဲ့အရန်တပ်ဖွဲ့ RSF အကြီးအကဲဗိုလ်ချုပ်ကြီးမိုဟာမက်ဟန်ဒန်ဂါဂလိုတို့အကြားအားပြိုင်မှုမှတဆင့်တိုက်ပွဲများစတင်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီတိုက်ပွဲများကြောင့်လူပေါင်းတောင်းချီတေဆုံးခဲ့ပြီးလူပေါင်းတန်းချီအိမ်ပစ်ရာပစ်ထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်။ AFP သတင်းဌာနကမြင်တွေ့ခဲ့ရတဲ့အဆိုပြုချက်စာသားမှာဆူဒန်၌မွတ်စလင်ဘာသာဝင်တို့၏ရာမဒန်ကာလမတိုင်မီအပြစ်ခက်ရစဲမှုကိုချက်ချင်းလှုံ့ဆော်ရန်တောင်းဆိုထားပါတယ်။စစ်ဖြစ်နေတဲ့ဝက်များအနေနဲ့လည်းဇက်ဒေတာများနှင့်ရှေ့တန်းစစ်မျက်နှာပြင်များတွင်လူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီထောက်ပံ့မှုများပြုလုပ်ခွင့်ပေးရန်လည်းတောင်းဆိုထားပါတယ်။ကုလသမဂ္ဂဆိုင်ရာဆူဒန်တန်အမတ်ကလည်းအဲ့ဒီအဆိုပြုချက်ကိုကြိုးဆိုခဲ့တော်လဲ RSF တပ်ဖွဲ့များကအရသာများနေထိုင်တဲ့နေရာများတွင်တိုက်ခိုက်မှုများကိုဆက်လက်လှုံ့ဆော်နေပါကအပြစ်ခက်ရစဲမှုကိုမိကဲသို့အကောင့်ထည့်ဖော်မည်နည်းဆိုတဲ့အပေါ်မေးခွန်းထုတ်ခဲ့ပါတယ်။မလ9ရက်ကလုံခြုံရေးကောင်စီအစည်းအဝေးတွင်ကုလသမဂ္ဂအတွင်းဝန်ကြီးချုပ်အန်တိုနီယိုဂူတာရက်စ်ကဆူဒန်နိုင်ငံ၏သက်ဆိုင်ရာအဖွဲ့ကအားလုံးအနေနဲ့ရာမဒန်ဥပုပ်လာဤတံမိုးကိုအလေးမြတ်ပြုရနှင့်ရန်လိုမှုများကိုရစဲရတိုက်တွန်းခဲ့ပါတယ်။စစ်ပြူရာတွေကိုရနာလိုက်တာဟာဆူဒန်နိုင်ငံတော်တနက်တန်တွေတိတ်သွားတာမျိုးဖြစ်စေရပါမယ်။ပြီးတော့ဆူဒန်ပြည်သူတွေအတွက်ရေရှည်ငြိမ်းချမ်းရေးကိုဦးတည်တဲ့လမ်းတစ်ခုကိုဖောက်ရမှာဖြစ်ပါတယ်လို့ဂူတာရက်စ်ကပြောကြားခဲ့ပါတယ်။ဒါအပြင်ဆူဒန်၌လူသားချင်းစာနာထောက်ထားမှုဆိုင်ရာအကြက်တဲဟာအလွန်ကြီးမားကြောင်းဂူတာရက်စ်ကသတိပေးခဲ့ပါတယ်။ဗီတိန်က၎င်း၏အဆိုပြုချက်ကိုထင်ရစေတဲ့ဆုံးဖြတ်ချက်တစ်ခုရရှိရန်ကြိုးပမ်းနေကြောင်းကြေညာခဲ့ပါတယ်။ရုရှားကဂါဇာဒေသတွင်အစ္စရေးဟားမတ်အပြစ်ခက်ရစဲရန်ကြိုးပမ်းမှုများကိုအမေရိကန်ကဗီဒိုအာဏာဖြင့်ထပ်တလဲလဲပယ်ချခဲ့တာကြောင့်ဗီတိန်၏အစီအစဉ်ဟာကျောင်းသူတော်ရောင်ဆောင်ခြင်းဖြစ်တယ်လို့ပြောကြခဲ့ပါတယ်။ဆူဒန်တွင်ပြစ်ခတ်ရစဲရေးကြေညာခြင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေလူသားချင်းစာနာထောက်ထားမှုဆိုင်ရာကူညီပေးမှုများဟာလိုအပ်နေကြောင်းကုလသမဂ္ဂလူသားချင်းစာနာထောက်ထားမှုဆိုင်ရာအကြီးအကဲမာတင်ခရစ်ဖစ်ကမလရှိမှာပြောကြားခဲ့ပါတယ်။လက်ရှိမှာဆူဒန်စစ်ပွဲကြောင့်လူပေါင်း 8.3 သန်းအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီး 1.8 သန်းမှာပြည်ပသို့ထွက်ပြေးတိမ်းရှောင်လျက်ရှိပါတယ်။